มิงลาบ้าปามิสเมริกาโฮมาเจอสบายทีนี้จะมาพูดถึงในเจ้าว่าเราที่ pregnancy series แบบว่าเราจะมาคุยตรงสนชาวเปิดเทมากูเองอะส่วนแรกเขาจะเราจะมาเอาที่นอกแทนนับตรงแบบไปที่กูเองจะมาพูดเชิงชีเลยบ้างเนาะส่วนแรกเขาจะเราจะพี่เรากูว่ากูเลย prepare เราฟูเชิงชีเลยอ่ะใช่ไหมมายามแม่กะลีจีตัวเนี่ยลูกแค่อะไรตัวยามเนี่ยโอ้ลูกเด็กยามเนี่ยเราที่กะลีติดคิวไม่ใช่หนังบ้างเนาะคิวไม่ใช่ขันมาคิวไม่ใช่ไหนเราจะมาคุยที่ยังน้องว่าตั้งแค่ class ที่ว่า childbirth class ตัว breastfeeding class ตัวโอ้เนี่ย basic childcare class ตัวไอ้เท่าหาเอกสารตัวเปลี่ยนวิโรจีเมจีบีว่าเปลี่ยนไหมบ้างไอ้เจ้าสูบเลยคุณจะมาอะไรชาเราจะมามาสาวดีโน้ตสิไม่ชีโร่เปล่าตัวไปเฮียวหนึ่งแม่ดีคุณชาแล้วว่าไม่ตัวส่วนแรกขาจะเราทำให้แม่กลิ้งที่เอากับเฮียนี่ได้สูบเราจะมาแม่ต้องแม่มีดีเลยแม่มีดีเลยส่วนแม่มีตลาดเยอะบีว่าเราจะมาออนไลน์มาเปลี่ยนบีเรา research เราได้บ่มูดีบีเราจะมาดีวิดีโอเรื่องลงไหมบ่เนาะสรุปนับไปตัวสาวเปลี่ยนตัวตัวลูกชิ้นลูกชิ้นเลยจะมาไอเทมมาตีสิขาลีดูลูกชิ้นเปลี่ยนว่าชี้เลยจะมาชี้เลยสาวเลยมาเทไปทำไปบ้างที่วิดีโอเรามาละป้าจะมาป้าเราไหมคือว่าจะมาไม่มีตะลาวตัวมีตะลาวโอ้ไม่มีเลยถ้ากูเพิ่มไปทางนู้นเปลี่ยนป้าเนาะสรุปบุตรด้านนี้เลยป้าเนาะเปลี่ยนป้าไหมก็รีบาตัวบลูมิวพรีเพลมเลยป้าเนาะที่คือว่าลาเราเกลี้ยงมวยเราไหมมวยเราไม่สรุปชิ้นแต่เราโอ้กูเวซ่าชีกันเลยป้าเนาะมี first time mom ที่สุดปุ๊บสุดแล้วพอกูเวซ่าชีเด็กเกลี้ยงจังเวซ่าหนึ่งไหมพี่ตัวเราบลูมิวจุดเต็มเบียสยามชูจ้าเลยยังเจ้าแต่เด็กป้าเนาะยังเจ้าแต่มวยเราไม่เอาสาวโอ้หน้ามาจอกดากลิตะคุกุเพียมาอะหมิวดิบ่เนาะเฉิงลงตวยจม้าโซโลชั่นแหละอะโลเวอ่าบะเลยโหหน้ามาเล่จอกเดบ่ซออเมเดเฉิงลงฉอกทาดาดิโหติเอ็มล่ะโหกลิมุ้ยดายังขัดอาเนนงว่าอะโลหมิวดิบ่เลยอะโลหมิวฉอกทาได้ชื่อดอตัวเอโมชั่นนอลลี่สิทธิ์ก็เลยจอกเดพี่รอลูโกไรไอ้โลหมิวหน้ามาเล่จอกเดพี่รู้ชิงบ่เนาะจม้าแอนไซตี้ชื่อเลยซอเรกะจารอตวยตวยพี่รอ first time mom ตลอดเมียๆเลยอเนเนเมียๆแอนไซตี้ชื่อจำมาบ่เนาะพาโลซอรอโหกลิอ่ะแท้มาโหอศีพีลาหลุกก้อหลุกလာလှုပ်တာမြန်မြန်နေလာအဲ့အမျိုးကြီးလေတည်တယ်ဟုတ်ဆိုတော့အဲ့အမျိုးကြီးရှိကြတာတော့ဟိုတော်တော်များများပါပဲဆိုတော့ကျမကခု second time mom ဆိုတော့တော်တော်လေးတော့အဲ့ဒါတွေကိုရင်ဆိုင်ပြီးတော့ကြော်ဖြတ်ခဲ့ရပြီဆိုတော့ကျမတည်တယ်ကြော်ဖြတ်ခဲ့ရတဲ့ဟာပေါ့မူတည်ပြီးတော့ကျမသင်ခဲ့တဲ့ class တွေပေါ့မှာမူတည်ပြီးတော့ကျမခုပြောပြမယ်နော်so the labor the US မှာ US အကြောင်းပြောပြမြန် US မှာဘယ်လိုမျိုးကလေးကိုကလေးအပ်လဲပေါ့နော်မြန်မာနိုင်ငံနဲ့နည်းနည်းတော့ကွာမယ်ဆိုတော့ကျမတို့စီမကဒီကလေးဆက်ဆက်ရပြီဆိုတော့ဒီကိုဝင်အပ်ကြတယ်ပေါ့နော်ကိုဝင်အပ်ပြီးွားလို့ရှိရင်သူတို့ကဒီဟိုကိုဝင်ရှိတာ confirm လုပ်ပြီးွားတော့ ultrasound နဲ့ပဲဖြစ်ဖြစ်ဒီဟိုသူတို့ lab တွေလုပ်ပြီးွားတော့ confirm လုပ်ပြီးွားလို့ရှိရင် तू ကတလားတစ်ခါသွားပြီးတော့တွေ့ရတယ်ဆရာဝန်ဒီ OBGYN နဲ့တလားတစ်ခါသွားတွေ့ပြီးွားတာဒါက28ပတ်အထိ28ပတ်ကြာလို့ရှိကြတော့နှစ်ပတ်တစ်ခါတွေ့ရတယ်နှစ်ပတ်တစ်ခါပြီးွားတာတွေ့တာ35ပတ်ထိလာမသိ35ပတ်ပြီးွားလို့ရှိရင်ကြတော့နောက်ပိုင်းမှာတစ်ပတ်တစ်ခါသွားတွေ့ရတယ်တစ်ပတ်တစ်ခါသွားပြီးတွေ့ပြီးွားလို့ရှိရင်အဲကလေးမွေးတဲ့အထိပေါ့နော်အဲ့လိုမျိုးသွားတွေ့ရတာရှိတယ်ဟာပြီးသွားတော့ဒါတော့ US ကကြာပြီးတော့ကျွန်တော်စီမှာ insurance ကဒီကလေးမွေးတဲ့ဥစ္စာကိုပေးတဲ့တော့ကြောင့်မို့လို့ကလေးလူတိုင်းလူတိုင်းအမေတိုင်းမိတိုင်းကရိုးရိုးမွေးရတယ်ဒီ insurance ကဖိုက်ခွဲမွေးဖို့တော့အော်ဖိုက်ခွဲမွေးမဖြစ်နေအကောင်းနဲ့ဟိုအဓိပတိဘွားဖြစ်အောင်လို့အဲ့လိုမျိုးလုပ်လို့မရဘူးဒီမှာဒီမှာစီမှာအဲ့ခါကျတော့ဒီအကုန်လုံးကဒီဟိုရိုးရိုးပဲမွေးရတယ်ရိုးရိုးပဲမွေးရတယ်ဒါပေမဲ့ less medically necessary မဖြစ်ဘာ medically necessary ဆိုတာကျတော့ဆရာဝန်တွေကဆုံးဖြတ်တယ်ပေါ့နော်ဘယ်အချိန်မှာဒီအမေကကိုခွဲမွေးမရမလဲဥပမာဆိုရှင်အရင်မဲသေးတဲ့အမေတွေလို့ဥပမာအရင်တော့ကခွဲမွေးထားခဲ့ရတဲ့အမေတွေပေါ့ပြီးလို့ emergency c-section ဖြစ်တဲ့ breach တို့ကလေးကဖင်တဲ့ဟိုအောက်မှာဟို breach ဖြစ်တဲ့ emergency c-section မဖြစ်အောင်လို့ဒီလိုမျိုး schedule c-section ပေါ့နော်ဟိုမြန်မာနိုင်ငံမှာလောက schedule c-section ဆိုတော့ဘယ်နေ့ဘယ်နေ့မှာပိုက်ခွဲပြီးမွေးမယ်အဲ့လိုမျိုးလောရတဲ့ဥစ္စာတော်တော်လေးရှားတယ်ပေါ့နော်တော်တော်လေးရှားတယ်ဒါပေမဲ့တော်တော်များများတော့ဟိုရိုးရိုးတတ်မှန်ပဲမွေးရတယ်မမွေးနိုင်လို့ရှင်မှာ emergency c-section ရှင်လောက်ခိုင်းနေပေါ့နော်မဟုတ် insurance ကလည်းမပေးဘူးဆိုတော့ကျမတို့အဲ့လိုလုပ်ကြတယ်ကျမပထမကလေးတုန်းကပုံမှန်ပဲမွေးတယ်မွေးရတဲ့အရင်လွယ်တယ်ဒါပေမဲ့ကလေးတယောက်နဲ့ကမတူဒုတိယကလေးဆိုပိုလွယ်မယ်လို့ပြောကြတယ်ဒါပေမဲ့လည်းဟိုဘယ်လိုဖြစ်မလဲတော့မသိဘူးဒါပေမဲ့အခုဒီရှိတဲ့အချိန်လေးမှာဒီနောက်ထပ်ဒီ3-4ပတ်လေးအတွင်းမှာကျမအကောင်ဆုံးပြည့်စင်မယ်ပေါ့နော်ဆိုတော့ကျမအခုပြောမယ်ဆိုလို့ရှိရင်ဒါဘယ်လိုမျိုး physically prepare လုပ်မလဲပြီး emotionally prepare လုပ်မလဲပြီးလို့ရှိရင်ဟိုဘာတွေလိုအပ်မလဲပေါ့နော်ဟိုစိတ်ယုံသွားမယ်ဆိုရှင်ဘာတွေလိုအပ်မလဲအဲ့ဟာအကြောင်းပြောပြမယ်နော်ဒီအရန်ရှိသွားလို့ရှိရင်တော့နှစ်ပိုင်းလောက်ခွဲရမယ်ထင်တယ်ပြီးတော့နောက်ထပ်တစ်ခုကဘာလဲဆိုလို့ရှိရင်ကျမတို့စီမကကျမခဏခဏတွေ့တယ်မိကုန်လေးတွေမေးကြတယ်ပေါ့နော်မိမေးတွေက
อ๋อจะมาพายนานเลยพี่ซีซีอยู่ตัวเองก็มาลำตีอูเบกเลยอ่ะโอ้ตัวนี้ตัวเว้ซีอยู่ตัวเองก็มาอารมณ์เยอะปะเนาะมีเนี่ยมีคนเลยจะมาตัวเองจะมาตีเราจะมาโหดีชายเบอร์คลาสเทมาจะมาตีถ้าเราเปลี่ยวมาโซลูชันเนาะซีอยู่มาลำตัวอ่ะกางส่งมาตัวอ่ะกางส่งสุดาจะมาเพชรมาตัวอ่ะเนี่ยสุดาจะมาดีมาเปลี่ยวแบบนี้แล้วแม่มีอะไรมาเพื่อพายนานเนี่ยเฉยมาโหยุ่งเฉยเลยอารมณ์เยอะเลยแล้วมาก็เลยมวยตัวอ่ะแบบอารมณ์เยอะเลยมาชีตเราใช้ยุ่งเฉยมาแบบชีตเกล้าพายสานานเลยเฉยในบิโลกเลี้ยงมวยได้เฉยๆเลยนายบ้าหมาสว่าใจนายบ้าหมาจะตู้สุภาพเราเบียวได้สุดลุ้นเองโหที่อันนี้นิวยอร์กสุดลุ้นเองดีนายงานไหนแล้วก็มาวันนี้สู้ไปสั่นอะไรเฉยๆในบิโลนิวยอร์กก็ตัวเปลี่ยนอะไรเฉยๆมาแล้วมาเวกเลี้ยงโหซีซีโอตัดเสียไม่รู้เดียวอารมณ์แบบว่าเนาะสุดแรกขาจะร้องไม่รู้อ่ะไปหนาไปหนาตีเดียไปหนาในบีฮัมพุยรอมลำตีอุโซลูเชนตัวที่เกลี้ยมวยได้เส้นอ่ะต้องเส้นสีเดียบอ่ะอะไรแน่แน่เลยโอ้ general knowledge ปงกันอยู่ในเนี่ยจะมาเป็นยังไงเปรียบอะไรไหมแม่ในเกลอยังอีน้องไม่รู้บอกน้องยังมาในงานหรือ schedule สิจะเช่นเราดามยาจ้าเราต้องเส้นสีเดียมาเส้นอ่ะแต่ early labor early labor ที่ชีวัยมันหนาเนี่ยแหละบอกเนาะไปกันหนาละไรบีโลเชนไม่ได้น่าเสียเราจะละไรมาสู้ในหนาละไรปีนักเรียนไหนก็เราเนี่ยไรอารมณ์อยู่บ่ชาได้มานาได้เฉิงอ่ะโหตะนายชาตัวอะไรดําให้ตะนี่ลงๆหนาနေတယ်ไอ้เฉิงมาซี้ยอมมาตั๋วซี้ยอมมาตั๋วတယ်ตั๋วเฉင်းလဲမနိုင်ငံမှာတော့သူတို့ဟိုอ่ะ policy တွေပါတယ်ဘလို့နေလဲတော့တမဟိုซี้ยอม policy ပါဘလို့လာတော့မသိဘူးဟိုမตั๋วတယ်ဘာလို့ဆိုซี้ยอมရောက်ပြီဆိုတာเนี่ยသူတို့อ่ะဟိုမလဲ monitor လုပ်တော့မယ်အကုန်လုံးတိုင်းတော့မယ်ဆိုလို့ရှင်ကိုตั๋วเฉင်းနေเนี่ยตั๋วလုံးမရတော့ကိုလမ်းလျှောက်เฉင်းလို့လျှောက်လို့မရတော့လွတ်လပ်မှုอ่ะမရှိတော့အိမ်မှာဆိုကိုကကိုဘာပြောပြောကိုစားချင်တာလဲစားလို့ရမယ်เนาะလမ်းလျှောက်ရှင်လဲလျှောက်လို့ရမယ်အဲ့လိုမျိုးကိုကိုနေချင်တယ်လို့နေလို့ရမယ်ဆိုတော့အခါကျတော့မလိုအပ်သေးဘူးပေါ့နော်သွားဖို့အတွက်ဆိုတော့ဖဲချင်းမမသူကသွားခိုင်းလဲဆိုလို့ရှိရင် 511 rule လေ 511 rule ဆိုပါလေဆိုလို့ရှိရင်ဘိုင်းနာတဲ့တော့ပေါ့နော်ဘိုင်းနာတဲ့ဟာတစ်ခုနဲ့တစ်ခုကြားမှာဘလောက်ပဲကြားမယ်ဆိုတော့5မိနစ်ပဲကြားတယ်5မိနစ်ပဲချရမယ်ပြီးသွားလို့ရှိရင်ဒီဘိုင်းနာတာကတနာကြီးလောက်စက်တိုက်နာနေပြီเนาะ5မိနစ်လောက်ပဲချားတယ်တနာကြီးစက်တိုက်နာနေပြီပြီးတော့တစ်ခါနာလို့ရှိရင်လည်း2စက္ကန့်3စက္ကန့်လောက်နာတာမဟုတ်ဘူးတမနတီနေနာတယ်เนาะအဲ့ဒါနာယီတိုင်းလို့ရတယ်ဒီလိုမှဘိုင်းနာယီဆိုတာ ਨੇ နာယီတိုင်းနာယီတိုင်းဆိုတော့အဲ့လိုမျိုးနာယီကိုကြီးလိုက်လို့ရှင်ဘယ်နှမိနစ်ကြာမလဲပေါ့နော်တမနစ်ကြာသွားပြီတမနစ်လဲကြာတယ်ပြီးရင်5မိနစ်ချားလဲတစ်ခါနာတယ်အဲ့လိုမျိုးဖြစ်တာတနာယီလောက်ရှိပြီဆိုလို့ရှင်เนาะစင်းဝင်သွားတော့ဒါမှမဟုတ်လို့ရှင်လဲဒါဘိုင်းနာတစ်ခုလဲပေါ့နော်ဟိုအရင်မှာပောက်တာလို့ဘာလို့တခြားပေါ့နော်တခြားဟာဤဆိုလို့ရှင်တော့လဲစင်းဝင်သွားတင်တာပေါ့နော်အဲ့ဒါတော့ဟိုကိုရဲ့ OG နဲ့ပဲကိုနဲ့ဆုံးဖြတ်ကြပေါ့နော်ဒါတော့ကျမတို့စီမှာတော့ဒီ Chiber Class ကကျမတို့ပြောထားတဲ့รูปเนาะ511 rule อะไรหาออกตัวมาอ่ะพี่ตัวတော့มาโหซี้ยงโหยောက်ပြီးတော့มาသူတို့อ่ะဟိုပေါ့သူတို့လုတ်ဆရာရှိရလုတ်မယ်ပေါ့เนาะသူတို့လုတ်ဆရာရှိရလုတ်ပြီးတော့มาနောက်ဆုံး active phase of labor ကမှ तू อ่ะဟိုတကယ်ညစ်တဲ့အချိန်ပေါ့เนาะတကယ်ကလေးမွေးဖို့အတွက်ညစ်တဲ့အချိန်အဲ့ဒီအချိန်เนี่ยအများတော့အဖြစ်လူတယောက်တစ်ယောက်လည်းမတူနိုင်ဘူး experience တယောက်လည်းမတူနိုင်ဘူးဒါပေမဲ့အများတော့အဖြစ်ကတော့ဒီပထမအဦးဆုံးပိုက်နာတဲ့အချိန်ကနေကလေးမွေးတဲ့အချိန်ကတော့တော်တော်လေးကြာတယ်ဆိုတဲ့အခါကျတော့မသွားစရာမလိုသေးဘူးပေါ့နော်ပြီးနောက်တစ်ခုကဟိုဒါကတော့ဘူးသူတာနည်းပြောလိုက်တာပါနော်ပြီးသွားလို့ရှိရင်ကျွန်မပြောရှင်းတဲ့အကြောင်းကဘယ်လိုမျိုး physically ready ဖြစ်အောင်လုပ်ပေါ့နော်ဒီကလေးမွေးဖို့အတွက် physically ready ဖြစ်အောင်လုပ်မလဲဆိုတဲ့အကြောင်းပြောပြမှာနော်ဒါကတော့ကျွန်မကိုယ်တိုင်နဲ့အခုလုပ်ရမယ့်အချက်ပေါ့နော်ကျွန်မပထမတစ်ယောက်မှာတော့လုပ်ဖြစ်တယ်ရတော့တော်တော်လေးလုပ်ဖြစ်တယ်အဲအကြောင်းဟိုလည်းဟိုကလေးမွေးရလွယ်တာဒါတော့ကျွန်မမသိဘူးပေါ့နော်ဆိုတော့ကျွန်မဘာကြီးလုပ်လဲဆိုလို့ရှိရင်နံပါတ်1နေနဲ့ကသူကဒီကယောဂလုပ်တယ်လမ်းလျှောက်တယ်အဲ့အရာကြီးကတော့ဟိုဘယ်လိုခေါ်မလဲဘာလို့လမ်းလျှောက်ဖို့လိုအပ်လဲဘာလို့ယောဂလုပ်ဖို့လိုအပ်လဲဆိုလို့ရှိရင်အဲ့တော့မှဒီ hip လေဒီပါလေဒီသင်္ဘောဆောင်ယိုးလို့ဒီ pelvic ဆိုဒီယိုးတွေကဒီလှုပ်ရှားမှုကကောင်းမယ်မဟုတ်လို့ရှိရင်ဒီဘယ်လိုခေါ်မလဲကျက်နေမှာကျက်မှာ rigid ဖြစ်နေတာပေါ့နော်ကျက်နေမှာကျက်နေမှာအခါဆိုလို့ရှိရင်ကလေးမွေးဖို့တော့အဆင်မပြေဘူးအဲဒါကြောင့်မလို့လမ်းများများရှောက်ပေးတာကောင်းတယ်ပြီးရင်ဒီရေကူးတာလည်းကောင်းတယ်ပြီးလို့ရှိရင်ဒီယောဂလုပ်တာတော့ပါတော့ပေါ့နော်ပြီးရင် breathing exercise breathing exercise ကဒါ physically ဒီမကောက်ဒါ emotionally ready ဖြစ်အောင်ပေါ့နော်စိတ်တက်နေနဲ့ပြင်ဆင်လို့ရအောင်လို့ breathing exercise ဖြစ်ဖြစ်လေးရှုလေးထုတ်လုပ်တာပေါ့နော်တရားထိုင်တာပေါ့ပြောရမယ်ဆိုလို့ရှိရင်တရားထိုင်တာလေးရှုလေးထုတ်လုပ်တာလည်းအတဝအောင်ရှူပြီးလို့ရှင်ပြန်ထောအတဝအောင်ရှူပြီးပြီးဒီဟာကဒီမွေးတဲ့အချိန်မှာလုပ်ဖို့အတွက်လည်းလိုအပ်တယ်ပေါ့နော်ဒီဆက်ဆက်ချင်းဒီဖိုက်ဆနာပြီးဆိုလို့ရှင်အဲ့လိုမျိုးအတက်ကိုဝအောင်ရှူရှူပြီးွားလို့ရှင်ပြန်ထောပေါ့နော်အားလုံးရတယ်တကယ်လို့မှဟို contraction ကအရန်နာနေပြီဆိုလို့ရှင်တော့လို့ခေါင်းနဲ့မြန်မြန်လေးပေါ့နော်စက္ကန့်20အတွင်းမှာမြန်မြန်လေးလှုပ်လို့ရတယ်ဥစား breathing technique ရှိတယ်ကလေးမွေးလို့ဆိုအဲ့ဒါ YouTube မှာပဲရှာကြည့်လိုက်ကျွန်မဟိုတိတ်ချမတိတ်ချမှာဆိုလို့တိတ်ပြီးတော့မပြောတော့
ทำอยู่ชีดที่ breathing exercise ทำไม่ไอ้ฮะเลยอ่ะจูบิโอเลยลุกท่าเลยอ่ะเพราะน้องแต่ relaxation ปงจำอยู่ตัวเดียวพี่เราน่าจะคุ้มมาลุลุยอะไรสุดๆเช่นที่ติดว่าติดเช่นนั้นทำอะไรเพราะน้อง music ลุลุยอะไร music อะไรพี่เราโอ้เสียงตัวนี้มันสวยสาวนี้มาเลยว่าชีดดิค่ะจะเราที่ติดเช่นอะไร music ก็น่าทำเราไม่สุดๆเช่น relaxation music ก็น่าทำสุดๆต้องอยู่เลยเป็นน่าทำเพราะว่าสุดไอ้ฮะน่าทำพี่เราไอ้เปลี่ยวอะไรไปเพี้ยๆไอ้ฮะน่าทำพี่เราเรื่อยๆลุกๆลุกๆพี่เราไอ้เปลี่ยวตัวอะไรฮะเนี่ยเนี่ยเรื่องพี่แค่ลุกเฉยๆไปมาตะแกรงที่ไปหน้าโลตั้วได้เฉยมาไอ้ทะชินโอไอ้ทะชินโอไอ้มิวสิกกูเปลี่ยนหน้าท่องรู้สิงกูอ่ะไอ้สเตทออฟไลท์ไอ้สเตทกูเปลี่ยนยောက်ตัวอ่ะป่ะเนาะที่รีแลกเซชั่นဖြစ်တဲ့สเตทกูเปลี่ยนยောက်ตัวได้ด้วยจ้ะหมดโลไอ้มิวสิกกูหน้าท่องเลยยาได้อะไรโลยาได้ so the exercise board ရှိတယ်ดิ exercise board อ่ะจม่าอခုตลอดเลยเปลี่ยนลงกันมั้ยอ่าโหธรรมะเดียวมาตรงอ่ะတော့อเมยลงဖြစ်တယ်อခုอ่ะลงอ่ะโอลูกก็มาอ่ะโหกะลีတွေอ่ะทําไมอําแมนเนี่ยก็ excuse ป่ะเว้ยจม่าลงฉิงทีวีจิနေเนี่ยลงเลยอ่ะสรุปจม่าခုฉิงอ่ะซาပြီးတော့ลงอ่ะတော့แม่มาခု35ပဲจ่อ36ပဲแท้มาสรุปอခုมาไม่ลงลูกฉิงไม่มีတော့สรุปอခုอ่ะที่ exercise ball ที่ ball ลงရှိมั้ยไอ้ ball ลงไอ้ ball ลงเนี่ยจม่า exercise ลงป่ะมั้ยนะป่ะเนาะดีหน้ามาဒါကဘောလုံးပေါ်မှာထိုင်ထလုပ်တဲ့ပုံစံမျိုးပေါ့နော်ဘောလုံးမရှိလို့ရှင်လေဟိုကကို basic square ပုံစံမျိုးနဲ့ထိုင်ထလုပ်လို့ရပါတယ်အဲ့ဒါအခါ20ဦးမှာတနည်း3ခါလောက်လုပ်ပဲပေါ့နော်ပြီးတော့လို့ရှင်ဒီဘောလုံးပေါ်မှာပဲဟိုဘက်ဒီဘက်လှိမ့်မဲ့အရှိန်နောက်ပြီးရင် circle ပြီးရင် figure 8ပုံစံမျိုးနံပါတ်8ပုံစံမျိုးပေါ့နော်အဲ့လိုမျိုးလှိမ့်ပေးခြင်းအပြင်ဒီဒီမဆုံမရှိတဲ့ကြွက်သားတွေကို relax ဖြစ်စေပြီးတော့ဒါဟိုကလင်းမွေးဖို့တော့အဆင်သင့်ဖြစ်စေပေါ့နော်အဲ့ဒါမမြန်ကြီးတော့မလုပ်ဘူးပေါ့နော်ဒါ fast forward လုပ်ထားဆိုတော့နည်းနည်းကို pace နဲ့ကိုပဲသွားပြီးတော့အဲ့လိုမျိုးလုပ်လို့ရှင်အဆင်ပြေပါတယ်ပြီးတော့နောက်ထပ်တစ်ခုကဒီဘောလုံးပေါ်မှာပေါ့နော်မှောက်ပြီးတော့အိတ်တာဒီခါအတွက်တော်တော်လေးကောင်းတယ်ပြီးသွားလို့ရှင် contraction တွေပါလာလို့ရှင်လည်းနာတာတက်တာစီရေပေါ့နော်နောက်ထပ်ဘာလုပ်ပြီးလို့ရလဲဆိုလို့ရှင် the kegel exercise kegel exercise ကတော့ဘာလို့လိုလဲဆိုလို့ရှင်ဒါကလေးမွေးဖို့အတွက်လည်းလိုအပ်တယ်နောက်ပိုင်းကြာလို့ရှင်အမေတွေအတွက်ပေါ့နော်ဒီစီးမထိနိုင်တာတို့ဘာလို့လဲအဲ့လိုမျိုးတွေဟိုကလေးမွေးပြီးသွားလို့ရှင်ဖြစ်တတ်တယ်နိအဲ့မျိုးတွေပါဆိုလို့ရှင်လည်းဒါခုရေအကျိုးပြီးတော့ practice လုပ်ထားရပုံစံမျိုးပေါ့နော်ဆိုတော့ kegel exercise ဆိုတော့ဘာမှမဟုတ်ဘာလဲဆိုလို့ရှင်ဒီကြွက်သားပေါ့နော်ဒီအောက်မှာအောက်ပိုင်းမှာရှိတဲ့ကြွက်သားကိုဟိုပို့ပြီးတော့တန်မအောင်လုပ်တာပေါ့နော်ပို့ပြီးတော့တန်မအောင်လုပ်တာကဘယ်လိုမျိုးလုပ်လို့ရလဲဆိုလို့ရှင်ရှူးပေါက်တယ်မလားကျမတို့ရှူးပေါက်တယ်ဆိုလို့ရှင်ရှူးပေါက်နေရင်လည်းဟိုတဝက်လောက်မှာမပေါက်အောင်လို့ထိန်လိုက်ချင်းထိန်လိုက်ဆိုလုံးဝဟိုရှူးမထွက်တော့အောင်လို့ပေါ့နော်ဟိုจ่มไล่มั้ยဆိုလို့ရှင်ရှူးမပေါက်တော့မပေါက်တော့ဆိုလို့ရှင်အဲ့ဒါခဏနေပြီးတော့မှတင်းတင်း3 4 5အဲ့လိုမျိုး6 6 7 7အဲ့လိုမျိုးရီရီပြီးပါလို့ရှင်ပြင်ပြန်ပြီးတော့ရှူးပါအဲ့လိုမျိုးcontract လောက်ကလာဒါပေမဲ့အဲ့ဒါရှူးပေါက်တဲ့အချိန်တိုင်းကျင့်ရမယ်လို့ကျွန်မပြောတာမဟုတ်ဘူးဒါပေမဲ့အဲ့လိုမျိုးလုပ်တာကို kegel exercise လို့ခေါ်တယ်ဆိုတော့ကျင့်တဲ့အချိန်တိုင်းမှာပဲကိုယ့်အကိုဟိုအဲ့ဟာကို practice လုပ်နေလို့ရရပေါ့နော်so kegel exercise လုပ်လို့ရမယ်အဲ့ရဒါအကုန်လုံးကလာ physically ဒါ ready ဖြစ်အောင်လုပ်တာပေါ့နော်ပြီးသွားလို့ရှိရင် emotionally ready ဖြစ်အောင်ကြတော့စိတ်ဓာတ်အနေနဲ့ပြင်ဆင်တာစိတ်ဓာတ်အနေနဲ့ပြင်ဆင်အဲ့လိုမျိုး emotionally ready ဖြစ်နေအောင်လို့ဆိုလို့ရှိရင်အဲ့လိုမျိုး negative story တွေကိုအဲ့လိုမျိုးသူများရဲ့ကလင်းဒီ negative story တွေသူများရဲ့ကလင်းမွေးတဲ့ဟိုမကောင်းတဲ့ story တွေပေါ့နော်အဲ့ဒါတွေတိတ်ပြီးတော့ focus မလုပ်နဲ့ကိုယ်လှည့်ကြလို့ရှိရင်ကောင်းတာဖြစ်တယ်လို့ပဲတွေးပေါ့နော်ကောင်းတာဖြစ်တယ်ကလေးကိုကြက်ကြက်မမလေးတွေးရတော့မယ်ပြီးသွားလို့ရှိရင်ကလေးမွေးတာလည်းလွယ်လဲလွယ်မယ်မြန်လဲမြန်မယ်ကလေးမွေးပြီးသွားလို့ရှိရင်လည်း healing လုပ်တာမြန်မယ်အဲ့လိုမျိုးပေါ့နော်ကောင်းတာလေးတွေပဲတွေးပြီးလို့ရှိရင်ဒီလိုမျိုး positive imaginary အဲ့လိုမျိုး meditation တွေအဲ့လိုပုံစံမျိုးတွေလုပ်လို့ရတယ်ပြီးသွားလို့ရှိခင်တော့မှာပဲဒီတိုင်းပါစေးမှမအကူကြီးမှမလိုပဲနဲ့ကလေးတို့ဒီတိုင်းပဲမွေးနေခဲ့ကြတာပဲလေဆိုတော့အခါကျတော့ကျမနေအဲ့လိုမျိုးပေါ့နော်ဟိုအရင်ကြီးတွေးပြီးတော့ကြောက်နေပုံမျိုးကျမလည်းပြောတာပြောတာအဲ့တော့ကတော့ကြောက်တယ်ပေါ့နော်ကြောက်ခဲတယ်အာငါသူများတွေပြောတာလည်းသိမြုံနဲ့အကောင်သေးလို့ရှင်ကလေးကိုအကောင်သေးရဆိုတော့အရက်ပူတယ်ပေါ့နော်ကျမလည်းအရက်ပူအရက်ပူလို့ရှင်ကလေးမွေးရခက်တယ်ဖင်ကောက်လို့ရှင်ကလေးမွေးရခက်တယ်ဟိုအဖြစ်ကလေးမွေးရခက်တယ်ခွင့်ကလေးမွေးအဲ့မယုံနဲ့မယုံနဲ့ဆိုတော့ရအချင်းနေတစ်ခုထိတော့ဖြစ်နိုင်တယ်ပေါ့နော်ဒါကဆရာဝန်တွေဆုံးဖြတ်လိုက်မယ်သူတို့တွေဆုံးဖြတ်လို့မရအောင်ပြီးတော့တယောက်နဲ့တယောက်နဲ့ကမတူတဲ့အခါကျတော့ဒီအယိုးတိစားပုံတစ်ခုတည်းလည်းမဟုတ်ဘူးဟောနော်တယောက်နဲ့တယောက်နဲ့ကဘလောက်အထိဟိုပေါ့နော်ကလေးဟိုပါပေါ့အကြီးသေးလဲกว่าလေဟုတ်တယ်ဟုတ်ဆိုတဲ့အခါကျတော့တယောက်တယောက်မတူတဲ့ story တွေတယောက်တယောက်မတူနိုင်ဆိုတဲ့အခါကျတော့ negative story တွေကို focus မလုပ်ဖက်နဲ့ positive story တွေကို focus တော့ပေါ့နော်ဆိုတော့အဲ့ဒါကကျွန်မပြောချင်တာကဒါ labor အတွက်ဘယ်လိုမျိုးပြင်ဆင်မလဲဆိုတဲ့ဥစ္စာကိုပြောပြချင်တာပါ